ူကအဲ့ဒါကကျွန်တော်ကကုမဲမှာတဲဖို့ဗျကုမဲကျွန်တော်တို့ပြက်ကွေတောင်းတယ်ဒါပေမဲ့ဟိုမှာလည်းခရင်ခရင်ကြောက်ကြက်တွေနဲ့ခရင်ခရင်ကြောက်တဲ့ကြက်တွေနဲ့ဆိုတော့ဒါပဲကျွန်တော်အချိန်တွေတခုပေါ့နော်အချိန်တွေတခုဆိုတာကကျွန်တော်ဘက်ကတော့တဲဖို့ ready ပဲကျွန်ငါးလပိုင်းနဲ့ပနက်ရိုက်ဖို့ပဲဒါပေမဲ့ပြဿနာပေါင်း36တောင်းသိတဲ့အတိုင်းပဲလေအဲ့လိုတွေဖြစ်လာတဲ့အခါကျတော့ကိုဘက်ကတစ်မျိုးဟိုကတစ်မျိုးဒီကတစ်မျိုးနဲ့ကြတော့အခုနောက်ဆုံးတွေဖြစ်တာပေါ့နော်အခုလိုအချိန်တွေမျိုးမှာတော့ဒါတခြားလေးကြကြနနလေးဆရာတော်ဖျားကြီးရှောက်ပြီးရတယ်တနေရာမှာထပ်ပြီးတော့နောက်တနေရာတော့ထပ်တွေ့ထားတယ်ဟိုကတောင်ပေါ်တက်တောင်ပေါ်တက်ဟိုကတော့မြေပြန့်ဟိုမှာဆိုလို့ရှိရင်ကျွန်တော်တို့ဒါတစ်ချက်ကုန်မဲ့ဟာ၃ချက်လောက်သွားမှာမြေပြန့်ကြောင်လည်းတယ်ဈေးကလွယ်ကူတာပေါ့ဟိုမှာကျတော့လမ်းခီးမပေါက်တော့စိုက်ကဲနဲ့တရားတော့နှောက်ကြံ့ကြံ့နှောက်နေတော့အများကြီးတော့ဒီငွေကြေးကြောင်တော့မဟုတ်ဘူးပေါ့အချိန်ကြီးအကြောင်းအကျောင်းတစ်ခုပေါ့အားကြည့်ရအောင်ကျွန်တော်ဖျားတိန်ကြောင်ဇရက်ရည်ရင်းရေကန်ကထိန်ခွန်နဲ့သားသမီးအားလုံးပေးကန်းစွန့်ကြဲလှူဒါန်းခဲ့တာကျွန်တော်အသက်30ဝန်းကျင်ပမာဏမှာအားလုံးလုပ်ခဲ့ပြီဒါမှကျွန်တော်အယောက်40ပေါ့အယောက်40တက်မှတ်တာအယောက်40နဲ့80ဖြစ်သွားဟော80နဲ့80ဟော80နဲ့ကိုကိုယ်ထားတရားလေးကျော်ကုန်ဟောတော်တော်ကုရွာတယ်လူတစ်ယောက်ကိုလေးဖြတ်တဲ့လူနာဝေဒနာရှင်တစ်ယောက်ကိုတက်တာပျောက်ကင်းဖို့ဆိုတော့မလွယ်ဘူးဗျမလွယ်ဘူးကျွန်တော်ဒီမှာဆေးထိုးဆေးတိုက်တာမရှိဘူးအဲ့ဒါမရှိဘူးမရှိဘဲနဲ့ပျောက်တာကျွန်တော်ဆွမ်းလို့မဟုတ်ဘူးအဓိကကျွန်တော်ပြောခဲ့သလိုပဲကိုယ့်ရဲ့ယုံကြည်မှုပိုင်းဆိုင်ရာမှာတတ်တာတတ်ဝန်ယုံကြည်ဖို့လိုတာပဲကျွန်တော်လည်းဗုဒ္ဓဘာသာဖြစ်တဲ့အတွက်ကြောင့်မို့ရတနာ၃ပါးကိုအမြဲတမ်းခေါင်းပေါ်တင်ထားတယ်ဝိစာသတိကျော်ပေါင်းသူတော်ကောင်းကြီးရေမြတ်တော်ခန့်ယူတယ်ဒါပါပဲဒီလိုပဲကျွန်တော်ဗေဒာလဲဗေဒာကဆိုလဲဒါမမျိုးနဲ့ကင်းအောင်လည်းပေါက်တာစေကုသလည်းအောင်မြန်ပေါက်တာကျွန်တော်အဲ့ဒါကြီးမခံရဘူးအဲ့ဒါကြီးမပြောရှင်ဘူးအဲ့ဒါကြီးမตายရဘူးကျွန်တော်တာယာတာကဒီအန္တရာယ်တစ်ခုမှယောဂကုပေးလိုက်လို့တက်တာပျောက်ကင်းသွားတယ်ဆိုတဲ့ဟာပဲကျွန်တော်တာယာပီတိဖြစ်တာအကျန္နာမသာရတာလည်းများရကျွန်တော်မသိဘူးအဲကျွန်တော်ခေါင်းလည်းမရှိဘူးကျွန်တော်သိတဲ့အတိအကျဒီလူတွေယောဂပျောက်ဖို့အတွက်ပဲစဉ်းစားကြည့်လေမိုးလင်း6နာရီဆိုရင်ဒီထဲမှာမိုးဆုပ်ဆုပ်ချုပ်7နာရီ9နာရီဆိုရင်အိမ်ပေါ်ရောက်လမ်းလျှောက်ချိန်လည်းမရဘူးအနိစ္စတူကနေတူကကျွန်တော်2နှစ်ပြည့်တော့မယ်ကျွန်တော်ကုလာကျောင်းလည်းညောင်းတာပေါ့ခါကျရင်ကျွန်တော်ကိုယ်လက်တွေကိုက်ဖျားလိုက်ရှိတာအခါကြောက်လို့ရှိရင်လည်းကိုယ့်ဘက်ကိုအဲ့လိုပေါ့ကြိတ်ပြီးတော့အိမ်ထဲမှာကိုယ့်ဘက်ကိုနေရမနေ့ကျရင်လာတော့မယ်အဲ့ဒီအတိနဲ့ကောင်းတယ်မနေ့ကျအကုန်ကောင်းသွားပြီကျွန်တော်ဒီထနိုင်သေးတယ်သွားနိုင်သေးတယ်လာနိုင်သေးတယ်စားနိုင်သေးတယ်ပြောနိုင်တယ်သူတို့ဒီနာကျင်ကိုက်ခဲနေတာကြီးမလို့သူတို့ပါရမီတွေဖြည့်ပေးခြင်းအဲ့လိုဟုတ်မှတ်တယ်လားအဲ့လိုခနာတယ်နေရနဲ့တိုင်ဒါနေရနဲ့တိုင်အနာအများကြီးပဲခနာကူကအနာကြီးနော်ဒီအနေထားတွေကဟိုတက်တာပြောက်ကင်းတော့ပါလိမ့်မယ်နော်တိုက်6ကြီးကိုးလာပြီဟုတ်တယ်နော်ပြီးလို့ရှိရင်ကျွန်တော်နည်းနည်းလေးဟိုဒီကကျောင်းနှစ်ယောက်ပေါ့နော်နည်းနည်းမှပြီးတော့ဆရာကြီးရဲ့လမ်းလျှောက်မှုတွေကြည့်ကြည့်မယ်နော်ဟုတ်လားဆရာကြီးအကျောင်းလေးအချင်းနော်အဲ့အဲ့နိုင်ကြီးဟုတ်ပြီနှမ်းဆိုင်နှမ်းအေးအဲ့လိုနှမ်းဟုတ်ပြီဖြာဖြာမှုလို့နှမ်းဟုတ်နှမ်းဟုတ်ပြီနော်ဘလို့နေလဲအရင်အဲ့လိုမျိုးရှိလားမရှိဘူးမရှိဘူးအခုနှမ်းလာပြီနော်အခုချက်ချင်းဟိုခြေတော့မားနေအခုချက်ချင်းခြေတော့မားနေတယ်နော်ဟုတ်ပြီအရင်ကအဲ့လိုမတွေ့ဘူးအရင်ကအဲ့လိုမရှိနော်ဟုတ်ပြီနှမ်းအေးအဝေးကျွန်တော်အဲ့ဒါကြာပြီဗျကြာပြီဆိုတာဟိုလုံးတွေကကျွန်တော်အွယ်ချက်ရှိတယ်ဒါပေမဲ့အကောင့်ထဲမှာပေါ်ဖြစ်တာဒါပေမဲ့ဒီဘက်ကျတော့ပြောရတာခက်တယ်ဗျပြောရတာခက်တယ်ဆိုအကြောင်းတွေကအများကြီးဘာလို့ဟိုမဟုတ်ရင်အကုသူကြီးတယ်လေအဲ့ဒါကြောင့်ကျွန်တော်ပြောတော့ဘူးတိုးတော်လဲကျွန်တော်ထားလှုပ်ရမယ်ဒီရရှိတယ်ခုနပြောခဲ့သလိုပဲကုသူရမယ်ဒါပတ်သက်မရဘူးကျွန်တော်ကုသိုလ်ယူတယ်ရတယ်ကုသိုလ်ယူတယ်ဆိုဒီခုနသားသမီးတွေကလည်းအဲသူတို့ဆေးလာကုလို့ရှိရင်သူတို့အဲ့လိုမုတ်လေးတွေဘာလေးတွေစားတရားဖြင့်တိနံလေးတွေယူလာစားလို့တော့မကုန်ဘူးသူတို့မြင့်တာလည်းကြီးတော့စားလို့တော့မကုန်ဘူးပတ်စံဆိုတာမလို့စားဝတ်နေရေးလေမလို့အကုန်ပြည့်စုံတယ်သူတို့ယူလာကြတခါကြရင်သူတို့အဲ့ယူလာတဲ့ဟာကျွန်တော်ဖျားဆုံးတော့အကုန်ကတ်ပေးတာထက်လောင်းကုသိုလ်ရတယ်ဆိုတော့ဒီဘက်ပိုင်းမှာတော့10နှစ်ပမာဏလောက်မှာရန်ပြုတ်ဖို့လို့အားလုံးပလန်ချပြီလားကျွန်တော်ရင်ဘက်ထဲကပြောမယ်ဆိုလို့ရှိရင်တော့ကျွန်တော်ပါဠိဖြစ်ရတယ်အားမရသေးဘူးချို့ဆိုလို့ရှိရင်သူတို့လာကူးတဲ့နေရာမှာငွေကြေးခက်ခဲလေးရှိတယ်အခါကျရင်ကျွန်တော်လမ်းစိတ်ပြန်ပြရရှိတယ်ကျွန်တော်လည်းယုံကြည်နေလာကူးပြီးတဲ့အတွက်ကိုလည်းပဲတဦးတယောက်မကြံကျွန်တော်ဒီကနေ့ခါရပြုတ်ပါတယ်ကျွန်တော်ဝေဒနာရှင်နေရောဝေဒနာရှင်မဟုတ်တဲ့တမိတစ်ဆက်ကတနိုင်းမှာကြီးမြင့်တဲ့ပုဂ္ဂိုလ်အားလုံးခါရပြုတ်အားလုံးလည်းကျေးဇူးတင်ပါတယ်ကျွန်တော်ရှင်ဘတ်ထဲမှာအမြဲတမ်းသိမ်းထားပါမယ်ဒါလေးကျေးဇူးပါကျေးဇူးတင်ပါ